ကဲကျွန်တော်ချက်တော်မိတ်ဆွေများအားလုံးကျမ်းမာချမ်းသာလူရဆန္ဒပြည့်စုံပါစေနှစ်သက်အခါသမယမှာကံကောင်းခြင်းတွေနောက်ပြီးတော့ရှင်ပျော်ရွှင်ခြင်းတွေစိတ်ချမ်းသာခြင်းတွေကျမ်းမာခြင်းတွေအဲ့ဒါတွေပြည့်စုံပါစေအပူပင်တော့ကကင်းဝေးပါစေနော်ကဲကျွန်တော်အခုဟောပြပေးမှာကတော့2024ခုနှစ်လာမယ့်နှစ်ကကန်စာတာတနစ်စာကိုဟောကြားပေးမှာဖြစ်ပါတယ်အဲ့တော့လာမယ့်နှစ်အတွက်เนาะ2024ခုနှစ်တနစ်တာမှာတနင်္လာသားသမီးတွေဘယ်လိုဟာမှုကြုံမယ်အဲ့တော့တနင်္လာသားသမီးတွေဘယ်လိုဟာမှုကြုံမယ်ဒါကတဲတော်လေးနဲ့ကျွန်တော်ဟောကြားပေးမယ်နောက်ပြီးလို့ရှိရင်နောက်ထပ်ပြီးတဲ့အပူဆောင်အနေနဲ့နောက်ပိတ်ဆုံးမှာဒီခုနှစ်သားသမီးအကုန်လုံးဟောကြားပြီးတဲ့အခါမှာနောက်ထပ်ဒီနှစ်ထဲမှာဆောင်ရံရှောင်ရံတိုင်းပြည်ရဲ့ကံကြမ္မာလေးတွေအဲ့လိုဟာမျိုးလေးတွေကိုကျွန်တော်ဆက်လက်ပြီးတော့ပြောကြားပေးမှာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုဆုံးအောင်ကြည့်ပေးပါเนาะကဲဒီချိန်မှာလာမယ့်နှစ်2024ခုနှစ်တင်းငွေသားသမီးတွေရဲ့ရင်ထဲမှာဘာတွေများများဆက်စားဖြစ်တတ်သလဲဆိုလို့ရှင်เนาะငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအဲ့တော့ရှာဖွေဖို့စုဆောင်းနိုင်ဖို့အဲ့လိုဟာမျိုးတွေသူကများများကြိုးကြိုးဆားဆားလုပ်ဖို့တွေကိုပဲဒါအင်းတိုင်းအားတိုင်းစဉ်းစားရတာမျိုးတွေဖြစ်တတ်တယ်အဲ့တော့သူတို့ရဲ့ရည်မှန်းချက်တွေပြီးသွားမလားရည်မှန်းချက်တွေအားလုံးတင်းလာသားသမီးတဲ့ငွေသားသမီးအားလုံးရည်မှန်းချက်ပြီးွားမယ်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအားလုံးအဆင်ပြေမယ်နောက်ပြီးတော့အဝိထဲနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေမယ်နောက်ပြီးတော့တလိ္ဆန်နဲ့ပတ်သက်တဲ့ကိစ္စအိမ်မွေးတလိ္ဆန်တွေနဲ့ပတ်သက်တဲ့ကိစ္စတွေတိတိပိုကောင်းတာတွေကြုံတွေ့ရပါလိမ့်မယ်ဒါကအဲ့လိုကိစ္စတွေအားလုံးသူတို့ရင်ထဲမှာမျှော်မှန်းနေတဲ့ကိစ္စတွေအားလုံးအဆင်ပြေမယ်နောက်ပြီးတော့ချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့ကိစ္စတွေလည်းအားလုံးအဆင်ပြေမယ်ဒါကတော့တင်းငွေသားသမီးတွေမမျှော်လင့်ပဲတင်းငွေသားသမီးတွေဘယ်လိုဟာမှုကြုံမလဲအရန်ကောင်းတဲ့နမိတ်ပဲနော်ဝိဇ္ဇာတွေသူတော်စင်တွေကူညီမဆလိုက်တလို့မျိုးဘဝမှာထူးထူးခြားခြားပြောင်းလဲမှုတွေလာမယ့်နှစ်တစ်နှစ်တာလုံးမှာကြုံဆုံရပါလိမ့်မယ်လာမယ့်နှစ်တစ်နှစ်တာလုံးမှာတင်းငွေသားသမီးတွေစိတ်ညစ်စရာဘာရှိလဲချုပ်ချယ်ခြင်းတွေကြုံတွေ့မယ်အဲ့တော့စိတ်မချမ်းမြေ့စရာတွေတော့ဖြစ်တတ်တယ်ကိုလှုပ်ရှင်တဲ့ကိစ္စတွေကိုကိုယ့်ရဲ့ဆန္ဒအလျောက်ရှော့ရှော့ရှူရှူမလုပ်ပါဘဲနဲ့ကိုယ့်ကိုကိုဟာမလုံးနဲ့ဒီဟာမလုံးနဲ့ငယ်တဲ့လူကတစ်မျိုးကြီးတဲ့လူကတစ်မျိုးအမျိုးမျိုးပုံပုံတားမြစ်ခြင်းတွေခံရတတ်တယ်ဗျအဲ့တော့ဥရိနဲ့မကင်းတာတွေလုံမဲ့ဟေ့ဆိုလို့ရှင်တဲ့တတိထားမယ်အပိုင်းတွေတနင်္ဂနွေသားသမီးမျိုးတွေဖြစ်တတ်တယ်ပို့ပြီးတော့တဲကြက်ချင်းတွေပို့ပြီးတော့သူကလွတ်လပ်မှုတွေအဲ့ဓာတွေနဲ့ပတ်သက်ပြီးအဆင်မပြေမှုတွေကြုံတွေ့ရမယ်အဲ့ဒီအတွက်ကြောင့်စိတ်ညစ်စရာတွေဖြစ်တတ်တယ်အဲ့တော့လာမယ့်နှစ်မှာသူကစိတ်ညစ်စရာကဘာတွေကြုံလဲဆိုတော့အလှပြင်ပစ္စည်းတွေကြောင့်စိတ်ညစ်ရတာမျိုးတွေတနင်္ဂနွေသားသမီးတွေကြုံတွေ့ရပါလိမ့်မယ်အဲ့တော့ငယ်ရွယ်တဲ့တနင်္ဂနွေသားသမီးတွေကတော့မျော်လင့်ချက်ကတော့လုံးဝမလျှော့ဘူးဆိုတဲ့ဟာမျိုးဖြစ်တတ်တယ်။ဝင်ဝင်နဲ့ပတ်သက်လို့ကတော့သူကဒီနေ့အတွက်လည်းတွေးပူတယ်မနက်ဖြန်အတွက်လည်းတွေးပူတယ်အဲ့ဒါလို့ပူပင်တော့ကများတတ်တယ်။သူကမဝင်မှာပတ်စံမဝင်မှာနောက်ပြီးတော့အောင်မြင်မှုကြီးကြီးမားမားမရမှာအဲ့ဒါလို့ဟာမျိုးတွေဒါတွေးပြီးတော့စိတ်ပူပင်မှုတွေဖြစ်တတ်တယ်။အဲ့တော့များများဆဆမတွေးပါနဲ့လို့အကြံပေးချင်ပါတယ်။အိမ်တော်ရှင်မိတ်ဆွေများလာမယ့်နှစ်တစ်နှစ်တာမှာအဲ့တော့ကြီးကြီးမားမားအောင်မြင်မှုရမယ်အားလုံးအဆင်ပြေမယ်ဖွက်ငွေနဲ့ပတ်သက်တာလည်းလာမယ့်နှစ်တစ်နှစ်တာလုံးမှာအဲ့တော့ရင်းနှီးမြှုပ်နှံလို့ထွက်တာမျိုးအကျိုးရှိရှိနဲ့ထွက်တဲ့ဟာမျိုးတွေကြုံတွေ့ရပါလိမ့်မယ်အဲ့တော့လာမယ့်နှစ်တစ်နှစ်တာလုံးမှာတင်းငွေသားသမီးတွေကန်စာတာကောင်းဖို့ထီကနန်းကတော့အကျိုးပေးတဲ့အကြောင်းတွေထီကနန်းတွေကတော့6ကနန်း5ကနန်းအဲ့လိုဟာမျိုးတွေအကျိုးပေးပါတယ်အဲ့လာမယ့်နှစ်တစ်နှစ်တာလုံးမှာ6ကနန်း5ကနန်းနေနဲ့မြန်မြန်ဆဆပတ်သက်ဆက်နွယ်ပြီးတော့လုံးမယ်ဆိုလို့ရှိရင်ကိုယ့်အတွက်အားလုံးအဆင်ပြေမယ်။နောက်ပြီးတော့ဒီငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေလုံးကြီးခက်ကြီးရဖို့ကိစ္စအတွက်ကံကောင်းဖို့ထီပေါက်တို့လိုမျိုးကိုယ့်ရဲ့ဘဝမှာကံစားတာကောင်းဖို့အတွက်ဆိုလို့ရှိရင်တော့ခရီးသွားမဲ့သူတွေကိုလမ်းစေးများများလှူမယ်။နောက်ပြီးတော့ခြေလေးချောင်းပါသောတရဝါတွေကိုအစားအသောက်များများလှူပေးမယ်။အဲ့ဒါဆိုရင်အားလုံးကံကောင်းသွားပါလိမ့်မယ်။ဒါကတော့လာမယ့်နှစ်တစ်နှစ်တာလုံးမှာဆောင်ရံရှောင်ရံတွေကိုကြောပြခြင်းဖြစ်ပါတယ်။ဒါကတင်းငွေသားသမီးတွေပေါ့နော်။ကဲတင်းငွေသားသမီးတွေအတွက်ဒီမှာပဲညီကုန်းချုပ်ပါပြီ။အခုဆက်လက်ပြီးတော့လာမယ့်နှစ်2024ခုနှစ်ကတင်းလာသားသမီးတို့အတွက်ကံကြမ္မာ။တင်းလာသားသမီးများကတော့နေစဉ်တောင်ကြီးခလေးဘွားကတန်ရုံးစင်ဖြစ်ရတဲ့သူတွေရဲ့အကြံဉာဏ်ပေးမှုသူတို့နဲ့ပြန်လဲစုံစည်းတာမတွေ့နိုင်တော့ဘူးဆိုတဲ့သူတွေနဲ့ပြန်လဲစုံစည်းရတာ။အဲ့တော့ဝမ်းနေစရာတွေကနေဝမ်းသာစရာတွေဖြစ်သွားတာအဲ့လိုအကြောင်းတွေဖြစ်ပေါ်တတ်တယ်။အဲ့တော့ကိုယ့်ရဲ့ရင်ထဲမှာဘလို့မျောလင်းတောင်းတနေတယ်လဲဆိုလို့ရှင်တော့မျက်နာပွင့်လန်းဖို့လူချစ်လူငယ်ပေါ်များဖို့ကျမ်းမာရေးတွေကောင်းစေဖို့အဲ့လိုဟာမျိုးတွေမျောလင်းတောင်းတနေပါတယ်အဲ့တော့ကိုယ့်ကိုလူတွေအားလုံးကစိတ်ဝင်စားအောင်လုပ်ဖို့ကိစ္စတွေအားလုံးအဆင်ပြေမယ်ကျမ်းမာရေးနဲ့ပတ်သက်ပြီးအားလုံးအဆင်ပြေမယ်နော်အဲ့
哎，到多见到可以的嘞，家家那那多滚哑巴里面，对见那多的呢嘞，家家那那对滚哑巴里面，受不稳的，看喇叭里面喏。没妙嘞没，跟恁俩打的米里不如还没久呢，急急忙忙熬面不哑没。生意是啊，你那个咯，过都卡不里的，都里亚的，再来比较都卡不里。所以还没有的，讲生意是啊的，撇得巴的。哎，到阿拉讲的不太呢，都反正都卡比我们家老呗，巴里呗，比比，哎，有么事呢？你老去哪老？你干呢？你讲呗，喏，为啥来了的是呗？阿里不呗，讲的太啥了，喏。给，你原来跟恁俩当面面干了，清啥呢的？胡老老人讲嘛，李老老人讲嘛啦，阿都路清啥子呀？你那边清够得的。文文的呢，把这路线嘞，一百家呗，亚罗木路，五百家呗，亚罗木路呢，苗岭街的，两门店的，外出来苗的，撇得的，文文不能亚美哈的，亚美工业的，阿个路哈苗的呢，把这比，对，一的价位嘛，先比了，那卡东啊，租价位嘛，先比了，阿个路哈苗的，就不要话了没，第二一呢，把这比，因为嘞，对面户跟咱大亲的亚罗。都得表内木就买来嘛，年年的谈你了生产来吧，药也没看呢，药也没看把那罗讲，毕竟买来，你那些没睡眠的那个拉面那嘛，啊没有睡，你给我弄嘛，半文钱叫，不话嘛，你那一来打牙没，不也开开的，多多也过年马上木讲，今年被木讲生意没，我今年呢不得的给啥的出包的个罗，啥那一卡对，那比如哎阿拉生的给啥的对，那比阿我也听。喵喵回来的对，阿德鲁哈努的对讲，我喵喵狗家母的撇的对，家妈一讲狗那么不，他虎讲狗那么不，人都没有阿爸讲狗呢，还没有到毛爸屋头压他爸的，给提娃子那把路提多钱呢？没水的个着，拉面呢嘛，阿母给喵喵，急急忙忙叫那给啥的喵没，阿里喵的都的也，那买的宝马的得搞些阿片，过对拉面呢嘛。跟南港里撇多的地，啊，周边到跟南里撇的地，啊，阳里呢不得了哇咯，啊，曲阳里啊，周边的水阳里啊，周边的，那比如某边阳啊，新阳，哎，得了阳牛的啊，周边吧的，喏，啊，那阳喏，啊，那阳，楼房啊，周边不吧不，那大大门呢，跟恁俩大都明白不喏，哎，罗，一里阳里呢啊，罗，跟南里六百吧，阿里六百吧，哎，得了没有？老他都阿面，老他都跟南面。哎呦，雷面啊，哪里有？古镇上的面，北面就北京人了。等你拿大的米的，干刚多把的面。哎，古时来比着，人家大的米都多，那他们那些雷姑娘多，跟你打干什么？人家大的米的也拉面的给干什么？干鸭的面呢？没有也没得的，那哪有的吃的的？温的面我，中辣的面干什么的？古过家家那那，他们手那哪有吃的的？哎呦。我那个罗，明天我那里面干什么搞呢？那中午没，他们没顾不个有点不露的，有点不露的，手皮点不露的，这这些些身上不露的，老们今年皮也没吃饱的，老们的嘛，家家那那身上没，面对对呢，老老们，俺那时候银行打的米阿龙身边多把的没，苗人长大一门接的把戏嘞，姑爷不话干什么，他偏偏呢，刚到表内经理票，苗人呢长大的，俺一代没皮拉的，都没九岁呀。没干了，都免奶奶那样的六段没。哎，到不完嘛，过来过去，过干什么？过半股判离婚的，哑巴里面路别他巴的，没妙了没？人家打的米的不路还没交不嘞？哎，到过六千那里，走路没走路行了，甘肃那里来得的。哎，甘肃那里样的那个卡片，你甘高那里去得吧？那这生意是要把的交对呀么嘞？抓一来一呢，不得比别人家多少得的，我的也差不多一级吧嘞？哎，到。这个喵喵阿妈妈宝表不露的，别你呀多多多的你呀来用给你塞把路，这样比较麻烦。因为嘞，人家打的米路也干啥的嘛，路内幕现在密码那里就没，哎呦，因为嘞，都的嘛不比了干搞那牛皮嘛，问问嘞不得的话咯，问的面我苏州米嘛，家家那那都吃惯的哑巴来嘛，哎呦，拉面的嘛。你两帮子呢？我接的我拿回来没？大家说，人家打的米的拉面的嘛了，我接啊，我接没？我怎么样？我的我嘞，家家那那苏州板块西门拿的不？那的我接呢？不得比大家便宜啊，都买大家便宜啊，都买。哎，都罗么？西门看过来你啊嘛嘞？硬硬约约的呢？一样多拉牛的准备也回来没？哎，那些没呀？啊，不话了，打的米酱不话嘛，兄弟们，打的米也孤独干酱。奥兰给大爷孤独干叫
ို့အိမ်ကိုရောက်လာတဲ့ငယ်ရွယ်တဲ့သူတွေကြောင့်ဘဝမှာတိုးတက်ပြောင်းလဲမှုကံကောင်းလာတယ်ကြုံမယ်။လာမယ့်နှစ်မှာအဲ့အိမ်တော်တွေကသားသမီးအောက်လဲငယ်သားငယ်ရွယ်တဲ့သူကိုစိတ်ညစ်အောင်လုပ်မယ်ညှိုးညင်းမယ်။အဲ့ဒီကလေးတွေကိုပြဿနာချမယ်။အဲ့ဒီကလေးတွေကိုရိုက်မယ်စူမယ်သူတို့လိုချင်တာကိုကိုကလုံမပေးဘူးခွင့်မပြုဘူးဆိုလို့ရှိရင်တော့လူကြီးတွေဒုက္ခရောက်တတ်တယ်။ဒါကလာမယ့်နှစ်ကအင်္ဂါသားသမီးတို့ရဲ့ကံစားတာပါပဲ။အဲ့တော့ဝင်ဝင်နဲ့ပတ်သက်တာတော့ကောင်းတယ်ထွက်ငွေနဲ့ပတ်သက်တာတွေကထွက်ငွေနဲ့ပတ်သက်တာဘာတွေရှိမလဲဆိုလို့ရှင်အိမ်မှာเนาะအလှဆင်တော့မလိုအပ်ဖဲနဲ့ဝယ်တဲ့ဟာတွေအဲ့ဒါတွေကြောင့်ကုန်ကြစိတ်များတတ်တယ်ဟာလာအဲ့လိုကုန်ကြစိတ်များပြီဆိုလို့ရှင်လည်းပြည်ပြည်လည်းလည်းမရှိဘူးနေသုံးတာဘလောက်ကုန်လဲငါသုံးတာဘလောက်ကုန်လဲအဲ့လိုမျိုးတွေနဲ့ပွက်လို့ရိုက်ပြီးတော့စိတ်ညစ်ရတာမျိုးဖြစ်တတ်တယ်အဲ့တော့ကုန်ပြီးသွားပြီသုံးပြီးသွားပြီဘာဖြစ်လဲနောက်ပြန်ရှာရမှာပေါ့များများသုံးလေများများဝင်လေပါပဲเนาะဒါကတော့အင်္ဂါသားသမီးလာမယ့်နှစ်ကကံကြမှာပါပဲဓိဝသနာပါလို့ထီထိုးကြမယ်အင်္ဂါသားသမီးတွေကတော့လာမယ့်နှစ်တစ်နှစ်တာလုံးမှာသူကเนาะအလှပြိုင်တဲ့သူတွေရဲ့ခါမှာချိန်ထားသောနံပါတ်များဒီကိုယ့်အတွက်အကျိုးပေးသောကဏ္ဍဖြစ်သွားပါလိမ့်မယ်ရေရာအနေနဲ့အညံ့နေအားလုံးပြေပြောက်ဖို့အတွက်ကမြေပေါ်မှာလျှောက်တဲ့သရဝါကောလေထဲမှာပြန်နိုင်သောသရဝါကောရေထဲမှာနေသောသရဝါကောအကုန်လုံးကိုအစာများများကျွေးပေးခြင်းအပြင်တိရိစ္ဆာန်များကိုအစာအာဟာရများများကျွေးပေးခြင်းအပြင်အညံ့အနေနဲ့ပြေပြောက်မယ်ကန်စာတာတစ်နှစ်လုံးကောင်းပါလိမ့်မယ်တဲ့ဗျာကဲခုဆက်လက်ပြီးတော့2024ခုနှစ်အတွက်ဗုဒ္ဓဘုရားသမီးများကန်စာတာ2024ခုနှစ်ကဗုဒ္ဓဘုရားသမီးရဲ့ရင်ထဲမှာအနောက်ရှက်မျိုးစုံကြုံမာကိုတွေးပြီးတော့ပူတယ်ပညာရေးနဲ့ပတ်သက်တဲ့ကိစ္စစာချုပ်စာတမ်းစာရွက်စာတမ်းနဲ့ပတ်သက်တဲ့ကိစ္စအမမာယွင်းယွင်းကြုံမာကိုစိုးရိမ်တယ်အဲ့ဒီကိစ္စတွေအခုရင်ထဲမှာစဉ်းစားတယ်ရောင်းမဝယ်မဖြစ်မှာကိုလည်းစိုးရိမ်ပူပန်မှုတွေတွေးနေတယ်ဒါကတော့ဗုဒ္ဓဘုရားသမီးတွေနေရာထိုင်ခင်းနဲ့ပတ်သက်လို့ရှင်လဲခုမှစဉ်းစားရတာမျိုးတွေကြုံတွေ့ရတတ်ပါတယ်မျောလင်တောင်းတရည်မှန်းချက်ကတော့အာကုသူကင်းအောင်နေမယ်ကုကုကိုကောင်းအောင်နေမယ်သူတော်ကောင်းစိတ်နဲ့ရှေ့ဆက်နိုင်အောင်ကြိုးစားမယ်ဆိုတဲ့မျောလင်ချက်တွေရှိတယ်နောက်ပြီးတော့ပိုင်ဆိုင်မှုနဲ့ပတ်သက်တဲ့ကိစ္စစာချုပ်စာတမ်းတွေနဲ့ပတ်သက်တဲ့ကိစ္စတွေကိုလည်းကြာကြာနာနာအမှားမရှိအောင်အကွက်စစ်စစ်လုပ်မယ်ဆိုတဲ့မျှော်လင့်ချက်တွေဒါကိုရရင်ထဲမှာရှိနေပါတယ်။နောက်တစ်ခုကဘာတွေထပ်ပြထားလဲဆိုလို့ရှင်အကုန်လုံးနဲ့သိမြအောင်နေမယ်ဆိုတဲ့စိတ်တွေလည်းရှိနေတယ်။မမျှော်လင့်မဲ့ဘလို့ဟာမို့ကြုံမလဲ။ကိုသိကျင်သောကိစ္စကိုကိုဟာလဲစုံစမ်းဒီဟာလဲစုံစမ်းဟိုဟာလဲလေ့လာခြင်းဒီဟာလဲသိခြင်းအဲ့လိုသိခြင်းတဲ့စိတ်တွေအရင်များနေတတ်တယ်။ကိုယ့်ရဲ့ခန္ဓာကိုယ်တစ်ခုလုံးခေါင်းကနေပြီးတော့ခြေပြားထိဘာတစ်ခုမှလူရင်ဆန္ဒမပြေဝတာမျိုးမတင်းတိမ်တာမျိုးမကျဉ်တ်တာမျိုးအဲ့လိုမျိုးတွေဖြစ်နေတတ်တယ်အဲ့တော့ကျဉ်တ်အောင်ကြွေးမယ်အဲ့လိုမကျဉ်တ်တ်စိတ်တွေမကျဉ်တ်ချက်တွေများလာရင်ကိုယ့်ကိုယ်ကိုအေးအေးစိစိလေးလျှော့လိုက်စိတ်ကလေးကိုလည်းလျှော့မယ်အတွေးတွေကိုလည်းရောက်ရမှခံတယ်တည်တည်ငြိမ်ငြိမ်ဖြစ်အောင်ကိုယ့်ကိုယ်ကိုစူးစမ်းလိုက်ပါအဲ့ဒါဆိုလို့ရှိရင်အားလုံးအဆင်ပြေသွားပါလိမ့်မယ်ကဲစိတ်ညစ်စရာအနေနဲ့ဗုဒ္ဓဘုရားသမီးတွေဘာတွေရှိမလဲအိမ်နဲ့ပတ်သက်ပြီးအလှဆင်ဖို့ကိစ္စရွှေငွေတွေနဲ့ပတ်သက်တဲ့ကိစ္စကိုစုဆောင်ထားခဲ့တဲ့ကိစ္စအဲ့တော့အဲ့လိုကိစ္စတွေကိစ္စတွေအတွက်ကိုကိုယ်မှာတွေးပြီးတော့ပူနေတယ်ဟိုကလည်းပူကဒီကလည်းပူကအဲ့ဒါမျိုးတွေဖြစ်နေတတ်တယ်ဘယ်အရာမှမမြဲဘူးလောကကြီးမှာရွှေလည်းမမြဲဘူးဘယ်အရာမှမမြဲဘူးဆိုတာနားလည်အားလုံးအဆင်ပြေသွားပါလိမ့်မယ်ကဲဗုဒ္ဓဘုရားသမီးငယ်ရွယ်တဲ့သူများဖို့ဗုဒ္ဓဘုရားသမီးငယ်ရွယ်တဲ့သူများဖို့ကတော့မရေရာမသေးကြဆန်တော်ဝါဖြစ်တတ်တယ်ဆုံးဖြတ်ချက်တွေမှားတတ်တယ်ကိုယ်ဝယ်မှုအပိုင်းဆိုင်ရာနဲ့ပတ်သက်ပြီးအမားအယွင်းတွေဆုံးဖြတ်တတ်တယ်နော်အဲ့တော့ဝင်ဝင်နဲ့ပတ်သက်ပြီးလဲဟိုကပေးနို့နို့ဒီကပေးနို့နို့ဟိုကယာနို့နို့ဒီကယာနို့နို့နဲ့အဲ့ဒါလိုမျိုးမျောလင့်ချက်တွေမဲ့နေတတ်တယ်သေချာတဲ့နေရာကိုလုံမယ်သေချာတာကိုလုံမယ်သေချာတဲ့စကားပဲပြောမယ်ရောင်ဝါးဝါးမဖြစ်စေနဲ့ဥတီကျဲရွယ်ကျဲလမ်းမမားစေနဲ့လို့အကြံပေးတင်ပါလေအဲ့တော့တေချာတဲ့အလုပ်ပဲလုပ်မယ်မတေချာတာကိုလုံးဝမလုပ်နဲ့နော်ခြံအောင်ထဲမှာပြန်နေတဲ့ခြံအောင်မှာတေချာကြည့်လိုက်ဒီကောင်ဘယ်နားမှာဘယ်နားမှာနားမလဲတေချာပြီဆိုမှအตาလေးထသွားထသွားပြီးတော့ဘတ်ဆိုရိုက်လိုက်ပေါ့အဲ့ဒါဆိုရင်နော်သူတော်မနာသေးဘူးကရောက်ရက်ခတ်နေလို့ရှိရင်အဲ့ဒါအဆင်မပြေဘူးလေနော်အဲ့ဒီအတိုင်းပဲစီးပွားရေးလောကမှာအဲ့တိုင်းပဲလုပ်ငါဘာလုပ်ရင်ကောင်းလဲကြည့်နေလိုက်သူများတွေပါလို့လေဒ
ဒီတဲ့ကောင်းငါဘယ်လိုလုပ်ရင်ကောင်းမလဲအဲ့ဒါမျိုးအတွေးကောင်းဖြစ်အောင်ကိုယ့်ကိုယ်ကိုတွေးရောက်ရမခံနဲ့ပြာရမခံနဲ့နော်ကဲအိမ်အောင်ရှင်မိတ်ဆွေများအနေနဲ့ကတော့ပျော်ရွှင်စရာအိမ်ကောင်းຢာကောင်းနေရာထိုင်ခင်းကောင်းအဲ့ဒါလိုဟာမျိုးရရှိတဲ့ပြင်နောက်ထပ်ရင်သွေးတွေနဲ့ပတ်သက်တပြီးလို့ရှင်လဲအားလုံးအဆင်ပြေ OK ပါလိမ့်မယ်ထွက်မွေနဲ့ပတ်သက်လို့ကတော့ပျော်ရွှင်စရာခရီးတွေသွားတာမိသားစုအတွက်နဲ့ပျော်ရွှင်လို့ထွက်တဲ့ဟာမျိုးဖြစ်တတ်တယ်ဆိုးဆိုးဝါးဝါးနဲ့ဘာမှမထွက်ဘူးစိတ်ညစ်စရာနဲ့မထွက်ဘူးကျန်းမာရေးကြောင့်မထွက်ဘူးအဲ့တော့ဘေးအန္တရာယ်နဲ့ကြောင့်မထွက်ဘူးအဲ့လိုဟာမျိုးတွေဒါထွက်မွေနဲ့ပတ်သက်တာတွေလည်းကံကောင်းတာမျိုးကြုံကြရပါလိမ့်မယ်နော်ကဲ၃နှစ်၃တိုင်းလို့၃တာဗျာကုန်မလေးစီဘလောက်ကုန်ကုန်လဲဒီလိုမျိုးပေါ့နော်အဲ့လိုဟာမျိုးတွေနဲ့ကြုံကြရပါလိမ့်မယ်ကဲထီဝါသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့အဲ့တော့မြေကန်းတို့ပင်လယ်တို့အဲ့လိုဟာမျိုးတွေရဲ့ဓာတ်ပုံတွေအဲ့လိုဟာမျိုးအကြောင်းအရာတွေကိုတေချာစဉ်းစားချင့်ချိန်ပြီးမှလေ့လာကြည့်လိုက်ပါအဲ့ဒီနေရာဒီကိုယ့်အတွက်အကျိုးပေးသောကဏ္ဍတစ်စုံတရားဖြစ်သွားပါလိမ့်မယ်အញ្ញံခိုက်တွေအားလုံးပြေပြောက်ဖို့ကတော့မကြာခဏဆိုသလိုသီလရှင်တွေဆရာလေးတွေအဲ့လိုဟာမျိုးတွေကိုများများကိုတတ်နိုင်သလောက်လောင်းလှူပြီးတော့ဆူတောင်းကြည့်ပါအဲ့ဒါဆိုလို့ရှိရင်မိတ်ဆွေတို့အတွက်ကံကောင်းတာတွေကောင်းတဲ့ကောင်းတာတွေပို့ပြီးဖြစ်သွားပါလိမ့်မယ်အញ្ញံတွေလည်းပြေပြောက်သွားပါလိမ့်မယ်သီလရှင်လေးတွေဆရာလေးတွေကိုကိုရင်လေးတွေကိုအဲ့ဒါလေးတွေကိုများများကျူတန်းပေးစိတ်ပါလက်ပါစေတနာတတ်နိုင်တဲ့လူတွေเนาะကိုယ့်ဘက်ကချစ်တဲ့စိတ်နဲ့မွန်မြတ်သောစိတ်အဲ့ဒါလိုစိတ်ထားလေးနဲ့ကျူတန်းပေးလိုက်ဩသူတို့တွေနေဘူးကျဲတဲ့မှာကတုံးပြောင်ပြောင်နဲ့ဩငါတို့လိုသူတို့လည်းဝှက်ချင်ရှာမှာပေါ့သူတို့ရဲ့တနေ့လာလဲဒီအယောင်ဒါပဲအဲမိသားစုနဲ့အတူတူနေကြမှာပေါ့ငငွေရွယ်ရွယ်နဲ့မိသားစုနဲ့ခွဲခွာနေကြတယ်သူတို့နှက်ခန်းနေစိုးချင်ရှာမှာပေါ့အဲ့တော့နှက်ခန်းနေမစိုးတနခါမလိမ့်ပဲနဲ့โอ้ตรุดิดีอะไรโหส่งขวาไปแล้วดีอลึกโหลุ่นနိုင်တာเอ๊ะအဲ့ဒါလို့ကောင်းတဲ့စိတ်ကလေးနဲ့ကိုကတွေးပြီးတော့ဖြူတန်းပေးလိုက်เนาะသာသနာမှာပျော်ရွှင်ပါစေအဲ့တော့ကောင်းတဲ့အလုပ်တွေဒီတဲ့ပို့ပြီးလုပ်နိုင်ပါစေအဲ့ဒါလို့ကိုစိတ်ကောင်းစေတနာကောင်းတဲ့အထောက်ပံ့ဖြစ်အောင်ကိုကလုပ်ပေးအဲ့ဒါဆိုလို့ရှိရင်လာမယ့်နေ့မှာပို့ဖို့သာသမီတွေကကံညံ့နေအားလုံးပြပြောက်သွားပါလိမ့်ဒါကတော့ဟုတ်တခုသာသမီများအတွက်ဒီလောက်ပါပဲကဲအခုဆက်လက်ပြီးတော့ကြာသာပေးသားသမီးများအတွက်လာမယ့်နှစ်တစ်နှစ်တာမှာကြာသာပေးသားသမီးတွေဘယ်လိုကံကြမ္မာတွေကြုံမလဲကဲကြာသာပေးသားသမီးတွေကတော့ခွဲခွာရမှာတွေဝေးခွာရမှာတွေအကြောင်းတွေကိုကြာရှည်မမြဲမဲ့အကြောင်းတွေကိုမစဉ်းစားပါနဲ့အချိန်တန်ရင်သူလဲခွဲခွာရမှာပဲဘလောက်ပဲချစ်ချစ်ကြာကြာနေလို့မရဘူးခွဲခွာရမှာအဲ့ဒါလေးတွေသိထားဖို့လိုပါတယ်เนาะအဲ့တော့ကြိုတင်ပြီးတော့ဘာမှတွေးပြီးတော့ပူမနေပါနဲ့ဖြစ်သည်များကြောင့်အကောင်းကြီးလိုတာတတ်မှတ်ထားပါမျှော်လင့်တောင်းတချက်ကတော့ဒေါသထွက်ဖို့ရံဖြစ်ဖို့ပြဿနာရှာဖို့အဲ့ဒါတွေကိုများများမလုပ်ပါနဲ့တတ်နိုင်သမျှသူ့နေရာကိုယ့်နေရာနဲ့ပြီးတော့စဉ်းစားကြည့်လိုက်ပါအဲ့ဒါဆိုရင်အားလုံးအဆင်ပြေလိမ့်မယ်အဆင်ပြေပါလိမ့်မယ်သူ့နေရာကိုတစ်ချက်ကလေးဝင်ကြည့်လိုက်အဲ့ဒါဆိုကိုချင်းစာစိတ်ကလေးနဲ့ရှေ့ဆက်ပါလာမယ့်နေ့မှာကြာသာပြီးသားသမီးတွေအဲ့တော့မမျော်လင့်မဲ့ဘယ်လိုဟာမျိုးကြုံမလဲငွေကြေးနဲ့ပတ်သက်တဲ့ကိစ္စပေးရမယ့်ကိစ္စရမယ့်ကိစ္စအဲ့လိုဟာမျိုးတွေနဲ့ပတ်သက်ပြီးအမြဲတမ်းလိုလိုနှစ်ပင်လိန်နေတတ်တယ်စိတ်ညစ်စရာနှစ်မျိုးအမြဲတမ်းကြုံတွေ့နေရတတ်တယ်ဘာပဲလို့လို့ပြက်ပြက်သားသားလုပ်ပါနိုင်နဲ့ဝင်ပဲထမ်းပါမနိုင်နဲ့ဝင်ကိုမထမ်းပါနဲ့လို့အကြံပေးကြပါလေစိတ်ညစ်စရာအနေနဲ့နောက်ထပ်ဘာတွေကြံသေးလဲမိသားစုကိုစွန့်ခွာတဲ့ကိစ္စပြစ်ပယ်တဲ့ကိစ္စအဲ့လိုလုပ်မိတဲ့ကိစ္စတွေကြောင့်စိတ်ညစ်စရာတွေဖြစ်တတ်ပါလေလာမယ့်နေ့မှာငယ်ရတဲ့သူတွေရဲ့ကန်စတာလုပ်ငန်းနှစ်ခုဝင်ငွေနှစ်ခုနဲ့ဘဝမှာရက်တိဝင်နေရမယ်ဝင်ငွေနှစ်မျိုးနဲ့ကန်ကောင်းတာမျိုးတွေကြုံမယ်ဝင်လာရင်လည်းနှစ်မျိုးဒီဘက်ကလည်းဝင်မယ်ခုဘက်ကလည်းဝင်မယ်အဲ့တော့ဝင်လာခဲ့တဲ့ငွေကြီးအမောက်တွေကလည်းနှစ်ကနန်းနေဖြစ်တတ်တယ်ဥပမာ300 3000 3200စသည်အားဖြင့်အဲ့ဒါလိုဟာမျိုးများများဆဆဝင်ဖို့ကန်ကြမ္မာမျိုးတွေကြုံလာလိမ့်မယ်ဝင်လာခဲ့လို့ရှင်လဲမနိုင်မနှင်းဖြစ်အောင်ဒီပတ်စံဘယ်နေရာထားမှမမသိအောင်ကိုဝင်လာတတ်တယ်ဘလောက်ပဲပြီးခဲ့တဲ့ဟာတွေစိတ်ညစ်စရာတွေဘလောက်ပဲကြုံကြုံနောက်ပဲဆုံးအချိန်ကြရင်တော့အချိန်တန်ရင်တော့ကိုယ့်အတွက်ကတော့လက်မထောင်ကြရာတွေဖြစ်လာပါလိမ့်မယ်ဒါကကြာတာပြီးသားသမီးတွေဝမ်းသာအားရစရာတွေကြုံရမယ်ဘလောက်ပဲစိတ်ညစ်စရာတနေ့တာကာလမှာဘလောက်ပဲစိတ်ညစ်စရာကြုံကြုံအချိန်တန်မိုးချုပ်လို့ပတ်စံရည်တဲ့အခါမှာအံဝေါ်လောက်အောင်ကိုဘဝမှာကျင်းတဲ့စရာတွေဖြစ်လာပါလိမ့်မယ်နောက်ပြီးတော့အိမ်အောင်ရှင်များဖို့အဝေးတနေရာကတရင်ကောင်းဆက်သွယ်ကောင်းတွေရရှိမယ်အဝေးတနေရာကိုအကြောင်းပြုပြီးတော့ငွေကုန်ကြေးကြများတတ်တယ်အဝေးတနေရာเนาะအဝေးတနေရာနဲ့ပတ်သက်ပြီး
အဲ့တော့ရေရှည်အတွက်စီမံကိန်းတွေအတွက်ကလည်းရေရှည်အတွက်နေဖို့ရေရှည်စားဖို့ရေရှည်အတွက်အဲ့တော့နောက်လာအတွက်အဲ့လိုဟာမျိုးတွေနဲ့ငွေကုန်ကြေးကြများတတ်တယ်ဒါကလက်တလောကိစ္စဒီနေ့အတွက်တော့ငွေကုန်ကြေးကြမများဘူးနောက်နေ့တွေအတွက်နောက်လာတွေအတွက်နောက်နေ့တွေအတွက်အဲ့လိုဟာမျိုးတွေရင်းနှီးမြှုပ်နှံတဲ့အတွက်ကြောင့်ရေရှည်ကိုမျှော်ဖို့ပြီးတော့ငွေကုန်ကြေးကြများတာမျိုးဖြစ်တတ်ပါတယ်ဒါကငွေထွက်ပေါက်နဲ့ပတ်သက်ပြီးပေါ့နော်ကျန်းမာရေးနဲ့ပတ်သက်လို့ကတော့ဒီကုလုံးရာရန်တဲ့ယောဂမျိုးတွေလာမယ့်နှစ်မှာဖြစ်တတ်ကြောင်းပါလေဗျာကဲဒီဝါသနာပါလို့ထီထိုးရမယ်ကြာသာပရိသသမီးတွေကတော့ငါးကဏ္ဍများများအားပြုထိုးပါနောက်ပြီးတော့ခုနှစ်ကဏ္ဍများများအားပြုထိုးပါအဲ့တော့ချွန်ထက်သောအရာတွေကိုရှောင်ပါလို့အကြံပေးခြင်းပါလေညံ့တာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ကတော့မိမိအကြိုက်ဆုံးကိုစားခြင်းဆုံးအရာများကိုအလှူဒါနများများလုပ်ပေးပါအဲ့ဒါဆိုလို့ရှင်တော့ကြာသာပရိသသမီးတွေလာမယ့်နှစ်2024ခုနှစ်မှာကံကောင်းခြင်းဆိုတာတွေမိတ်ဆွေတို့အတွက်ဖြစ်လာပါလိမ့်မယ်။ကဲခုဆက်လက်ပြီးတော့တောက်ကြသားသမီးတွေအတွက်တောက်ကြသားသမီးတွေ2024ခုနှစ်မှာဘာတွေကြုံမလဲ။တရားသူတရားမြတ်တွေရရှိတာတွေးခေါ်ကောင်းတွေနဲ့ကြုံဆုံရတာဖြတ်သန်းရတာမိတ်ကောင်းဆွေကောင်းတွေနဲ့ဖြတ်သန်းရတာတွေကြုံမယ်။မျောလင်းတောင်းတရည်မှန်းချက်ကတော့စီးစရာရင်ထားတွေနဲ့ပတ်သက်ပြီးငွေကြေးတွေနဲ့ပတ်သက်ပြီးအောင်မြင်အောင်ရရှိအောင်ပိုင်ဆိုင်အောင်တိုးတက်အောင်ကြီးပွားအောင်လုပ်မယ့်ကိစ္စတွေအရာအလုံးအဆင်ပြေပါလိမ့်မယ်။မမျောလင်းမဲ့ဘယ်လိုအားမို့ကြုံမလဲ။မြေကြီးကရွှေတီးတယ်ဆိုတဲ့ခက်ကင်လက်တမျှအရာအလုံးဒီတန်ဖို့ရှိတာပဲဖြစ်သွားလိမ့်မယ်။ဒါလာမနစ်မှာတောက်ကြသားသမီးတွေတိတိတတာကိုကန်ကောင်းမယ်။ဒီနှစ်ထက်အစာပေါင်းများစွာကန်ကောင်းခြင်းတွေကြုံပါလိမ့်မယ်။စင်ကျင်စရာအနေနဲ့တောက်ကြသားသမီးတွေဘာတွေရှိမလဲမိမိတဲ့ငယ်ရတဲ့သူတွေကိုစာနာထောက်ထားညှာတာရတဲ့အတွက်ကြောင့်စင်ကျင်စရာတွေဖြစ်တတ်ပါလေဒါကတော့အဲ့ဒီလောက်ပဲစင်ကျင်စရာမျိုးရှိတယ်ကျန်တဲ့စိုးစိုးဝါတောက်ကြသားသမီးတွေဘာမှမရှိပါဘူးအဲ့တော့ငယ်ရတဲ့တောက်ကြသားသမီးများမှာဟာငယ်ငယ်ရွယ်ရွယ်နဲ့ကြောက်စရာကောင်းလောက်အောင်ပဲအောင်မြင်မှုတွေရမယ်ဇိမ်ခံပစ္စည်းတွေရမယ်အဖိုးတန်ပစ္စည်းမျိုးစုံကိုကြကြနာနာသုံးစွဲခွင့်ဂိုင်ခွင့်နေအဲ့လိုစက်ပစ္စည်းတွေအစားအကုန်လုံးဖုံးနေလက်တော့တွေအကုန်လုံးဒီသူတို့အတွက်ဇိမ်ခံပစ္စည်းအရာဝတ္ထုအားလုံးဒီကြောက်စရာကြီးတွေဖြစ်လာလိမ့်မယ်เนาะအဲ့တော့တံပိုးအမြင်ကြီးတွေသုံးဆွဲရတာတံပိုးကြီးကြီးမားမားတွေရရှိတာအဲ့လိုဟာမျိုးတွေနဲ့သုံးဆွဲရင်းနဲ့ကံကောင်းပါလိမ့်မယ်ပျော်ရွှင်ပါလိမ့်မယ်လို့အကြံပေးခြင်းပါတယ်ကြုံလာလိမ့်မယ်เนาะကဲအိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ဟာကံကောင်းပြီးကံကောင်းခြင်းများတောက်ကြသားသမီးတွေဒီနှစ်တနှစ်တာလုံးမှာကံညံ့ခဲ့သမျှเนาะထူထောင်းခံခဲ့သမျှစိတ်ညစ်စရာကြုံခဲ့သမျှလာမယ့်နှစ်ကတော့ရွှေပဲဗျာเนาะကဲအဲ့တော့တောက်ကြသားသမီးတွေအိမ်ဆောင်ကြီးလည်းตายရမယ်အိမ်ဆောင်ကြီးဒီတဲ့ပို့ပြီးตายရနိုင်ဖို့ခွေးလေးတွေကြောင်လေးတွေကိုများများပျော်ရွှင်အောင်ကြွေးမွေးပေးပါလို့အကြံပေးကြပါတယ်အဲ့တော့ငွေကြေးတွေနဲ့ပတ်သက်လို့ရှင်လည်းခန်းနာအောင်လုပ်တဲ့ကိစ္စတွေကြောင့်ကုန်တာမျိုးနောက်ပြီးတော့မိသားစုအတွက်သူတို့ပျော်ရွှင်ဖို့အတွက်ကိုမအိတ်ထဲကထုတ်ပြီးစားစားကျင်တာသုံးသုံးကျင်တာအဲအဲ့တလို့ဟာမျိုးတွေကြောင့်ငွေကုန်ကြေးကြတွေတော့များတတ်တယ်အဲ့ဒီများတာကလည်းဘလောက်ကုန်ကုန်နော်အခုဒီနေ့5သိန်းသုံးမယ်နောက်နေ့ကျသိန်း50ပြန်ဝင်လာလိမ့်မယ်ဆိုတဲ့ဟာမျိုးနမိတ်တွေနဲ့ကြုံတွေ့ရပါလိမ့်မယ်ကဲထီဝါသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေဟာတရားချင်းချင်းအာထုတ်တဲ့သူတွေရဲ့အမိနာမအတိတ်ကောက်ချင်းအဲ့သူတို့ပြောတဲ့ဇကားတွေကိုအတိတ်ကောက်ချင်းအပြင်ကို့အတွက်အကျိုးပေးသောကဏ္ဍတစုံတွေရာဖြစ်သွားပါလိမ့်မယ်။နောက်ပြီးတော့ရရရာအနေနဲ့ဘာလုပ်ရမလဲ။ဖနှတ်တို့၊ထီးတို့၊တောင်မွေးတို့အဲ့ဓာတွေများများလှူပေး။ဘသူဘလို့ပုံပုံမျိုးပဲလှူလို့ရတယ်။နော်။သူ့ဖနှတ်ကလေးဟောင်းနေတယ်၊စုပ်နေတယ်။ကျွန်တော်အခုနောက်ထပ်ဗနေ့ရက်ကျရင်ဖနှတ်ကလေးလာပြီးလှူခြင်းတယ်။ကျွန်မဖနှတ်ကလေးလှူခြင်းတယ်။ဆရာစီးတဲ့ဖနှတ်ကလေးကဘလောက်လဲ။နော်ဦးကြီးစီးတဲ့ဖဏတ်ကလေးကဘယ်လောက်လဲ။ဘာကြီးစီးတဲ့ဖဏတ်ကဘယ်လောက်လဲ။အရှင်ဘုရားစီးတဲ့ဖဏတ်ကနံပါတ်ဘယ်လောက်လဲ။အဲ့ဒါလို့မေးပြီးတော့လှူဒန်းလိုက်ပြာ။ဖဏတ်များများလှူပြီးတောက်ကြသားသမီးတွေကံကောင်းပါလိမ့်မယ်။ဘေးအန္တရာယ်လည်းကင်းပါလိမ့်မယ်လေဗျာ။ကဲဒီလောက်ပါပဲတောက်ကြသားသမီးတွေ။အရင်မိုက်တယ်ဗျာ။2024ခုနှစ်အတွက်စနေသားသမီးတွေ။စနေသားသမီးတွေရဲ့ကံစားတာကတော့လက်ရှိနေရာနဲ့ပတ်သက်ပြီးဒီနေရာမှာပဲစနေရင်ကောင်းမလား။နောက်အလုပ်တစ်ခုကြောင်းရင်ကောင်းမလား။ကိုယ်မှာစဉ်းစားချိန်စာရင်းနဲ့မျော်တွေးရင်းနဲ့ငေးမောနေရတဲ့အဖြစ်မျိုးတွေကြုံတွေ့ရတတ်တယ်။မျော်လင့်ချက်တွေမပြည့်မအောင်တွေးရည်တော့ကြောက်တာပေါ့ဗျာ။စိုးရိမ်တာပေါ့ပူပန်တာပေါ့အဲ့လိုအတွေးတွေများများဝင်တတ်တယ်။မျော်လင့်တောက်တာရည်မှန်းချက်ကတော့ဘလောက်ပဲစိတ်ညစ်စရာကြုံကြုံဘလောက်ပဲကျန်းမာရေးနဲ့ပတ်သက်ပြီးဘလို့ပဲသိတော့မယ်လို့ပြောပြောအဲ့ဒါတွေအကုန်လုံးပျောက်ပျောက်သွားမယ်။အ
အကောင်းတွေကြုံသွားတယ်အဲ့တော့စနေသားသမီးတွေကအရန်ကြီးမျောလင့်ချက်တွေမထားနဲ့အားလုံးအကောင်းတွေတော့ဖြစ်လာလိမ့်မယ်စိတ်ညစ်စရာတွေလုံးဝမလာနိုင်ဘူးမကြုံနိုင်ဘူးမမျောလင့်မဲ့ဘယ်လိုမှမကြုံမလဲရက်ဝေးနဲ့ပတ်သက်တဲ့ကိစ္စဟိုဘက်ကလည်းဝဲကန်ဒီဘက်ကလည်းဝဲကန်အဲ့လိုဟာမျိုးဖြစ်တတ်တယ်အကုန်လုံးကကိုယ့်ကိုရင်ပတ်ကြီးဆန့်ပြီးတော့လာခဲ့ပါဆိုတဲ့ဖိတ်ခေါ်ခြင်းတွေကြုံတွေ့ရလိမ့်မယ်အဲ့တော့လုပ်ငန်းရှယ်ယာတွေနဲ့ပတ်သက်တာတွေလည်းကိုလူကလည်းကိုနဲ့တွဲပြီးလှုပ်ခြင်းဒီလူကလည်းကိုနဲ့တွဲခြင်းအဲ့တော့အဲ့လိုဟာမျိုးတွဲကျင်တဲ့သူတွေများများများလာလိမ့်မယ်။ဘာကြောင့်လဲကိုကအောင်မြင်တော့မှာဘူး။အောင်မြင်တော့မယ်ဖြစ်တဲ့ဆိုတဲ့အတွက်ကြောင့်ဟိုလူကလည်းလာပါဦးအိမ်ချခဲ့ပါဦး။သမင်းစားခြင်းလို့အာဟိုမှာဒင်နာလေးကျွေးခြင်းလို့နနက်စာလေးကျွေးခြင်းလို့နေ့လယ်စာလေးကျွေးခြင်းလို့အာမိတ်ဆက်ခြင်းလို့ဖုန်းနံပါတ်ကလေးလိုခြင်းလို့အဲ့လိုဟာမျိုးတွေကြုံရပါလိမ့်မယ်တဲ့။ဒါစနေသားသမီးတွေပေါ့နော်။ကဲစနေသားသမီးတွေစိတ်ညစ်စရာဘာများရှိမလဲဆိုလို့ရှိရင်ပင်ပန်းမယ်တဲ့ဗျာ။စိတ်ပင်ပန်းလူပင်ပန်းပင်ပန်းနွဲ့နယ်မှုများများကြုံမယ်အဲ့တော့အာဟာရဖြစ်မဲ့သီးဆုံးတက်စားသူကချွေးထွက်လွန်မယ်စိတ်ပင်ပန်းလူပင်ပန်းများစွာကြုံတတ်တဲ့စနေသားသမီးတွေအဲ့ဒီအတွက်ကြောင့်ကိုကတက်တောင်တက်တာနဲ့လေဝင်လေရွက်ကောင်းမဲ့အင်ကြီးလေးတွေများများစုထားပါလို့အကြံပေးကြပါလေကဲငယ်ရွယ်တဲ့စနေသားသမီးတွေကတော့ကိုယ်ဒုက္ခပေးတဲ့လူကလေးကိုကောင်းကောင်းကလည်းစားချင်နိုင်တယ်ကိုကိုအချင်းချင်းရက်ဆက်ခဲ့တဲ့သူတွေမျက်ရည်ပေါက်ကြီးငယ်ကြောက်အောင်လှုပ်ခဲ့တဲ့သူတွေနင့်အလှဲ့ရောက်ပြီဆိုတဲ့ဂိမ်းဒီနှစ်ထဲမှာလာလိုက်မယ်လေဗျာကဲအဲ့တော့ဝင်ငွေတွေနဲ့ပတ်သက်လို့ရှင်လဲဝင်ငွေတွေဝင်မယ်ကိုပစံတကူဖွဲ့ပြီးသုံးရတာသူများတိမှန်ကြောက်တာအဲ့လိုဟာမျိုးတွေဖြစ်တတ်တယ်ဘာကြောင့်သူများတိချီးမယ်ငှားမယ်ပေးပါအောင်လို့ကူညီပါအောင်လို့အဲ့ဒါတွေများများပေးရမယ်ပြန်မရအောင်ဆိုတာလည်းတိမယ်ဆုံးမယ်ဆိုတာလည်းတိမယ်တိတဲ့အတွက်ကြောင့်ကိုမှဖွဲ့ပြီးသုံးရတာလို့ဖြစ်တတ်တယ်လာမယ့်နှစ်မှာဝင်ငွေနဲ့ပတ်သက်ပြီးတူတူသိသိလုံးမယ်အတုံးချမယ်ဆိုလို့ရှင်တော့မိတ်ဆွေတို့အများကြီးကန့်ထူပါလိမ့်မယ်အဲ့တော့ကန့်ဦးပါလိမ့်မယ်လေဗျာကဲအိမ်တော်ရှင်မိတ်ဆွေများအနေနဲ့ဒီတဲ့ကောင်းတဲ့နေရာကိုရွှေ့ပြောင်းရမယ်နေထိုင်ရမယ်ဒီတဲ့ကောင်းတဲ့ကံကြမ္မာမျိုးတွေကြုံတွေ့ရပါလိမ့်မယ်ဝင်ဝင်နဲ့ပတ်သက်ပြီးလို့ရှင်လဲလူမသိသူမသိယင်းဒီမြုံနေရတဲ့ကိစ္စတွေကြောင့်ဝေကုန်ကြီးကြများရပါလိမ့်မယ်ကဲအဲ့တော့မိသားစုနဲ့ပတ်သက်ပြီးလို့ရှင်လဲအားလုံးအဆင်ပြေမယ်အဲ့တော့ကိုမိသားစုတွေတာယာဖို့ကိုမိသားစုတွေပျော်ရွှင်ဖို့ကိုမိသားစုအတွက်ကိုပဲဦးစားပေးရတာမျိုးတွေလာမယ့်နှစ်မှာကြုံတွေ့ရပါလိမ့်မယ်လေဗျကဲဒီဝါသနာပါလို့ထီထိုးခြင်းနဲ့စနေသားသမီးတွေကတော့ယင်းယထားတွေရဲ့နံပါတ်တွေကိုအဓိကအားပြုပြီးတော့လာမယ့်နှစ်မှာကန်ဆန်းစေချင်ပါတယ်ယရယာအနေနဲ့ကတော့အဝိအထေများများများလှူဒန်းပေးပါစနေသားသမီးများအားလုံးကံကောင်းပါပါလိမ့်မယ်မိသည့်ပုဂ္ဂိုလ်မဆိုလှူပေးပါစည်ရင်လွန်ပါတဲ့လူလည်းလှူလို့ရတယ်သီလတမာတိရှိတဲ့လူကိုလည်းလှူလို့ရတယ်ယဟန်တန်ကလည်းလှူလို့ရတယ်ယဟန်တန်ကတော့သင်ငန်းတွေများများလှူမယ်ပေါ့နော်အဲ့တော့တင့်တော်တဲ့နေရာမှာများများအဆင်ပြေလို့လှူပြီးများများလှူလေများများကံကောင်းလေပဲလေဗျာကဲကျွန်တော်ရဲ့ဟောပြောမှုကတော့2024ခုနှစ်အတွက်ဟောပြောမှုကတော့ဒီမှာပဲညီကုန်းချုပ်ပါပြီညီကုန်းချုပ်ပြီးတဲ့နောက်ပိုင်းမှာနောက်ထပ်စကားကြောလေးရှိမယ်အဲ့တော့ဒီနှစ်က2024နော်အဲ့တော့2024ဆိုတော့ပေါင်းကြည့်ဘယ်လောက်ရမလဲနော်အဲ့တော့24ဆိုတော့6ခန်းနဲ့6ခန်းသမားဆိုတော့လာမယ့်နှစ်မှာအမှုပညာသမားကောင်းတွေပေါ်ထွက်မယ်ခရီးတွေနဲ့ပတ်သက်တာတွေအကောင်းကြီးကြုံမယ်နောက်ပြီးလို့ရှိရင်စိတ်ဆက်ပွဲမင်္ဂလာပွဲတွေများများဆဆဖြစ်ပေါ်လိမ့်မယ်လာမယ့်နှစ်မှာရက်ဝေးနဲ့ဆက်သွယ်တဲ့ကိစ္စတွေအဆင်ပြေမယ်နော်2024နှစ်ခန်းနှလုံးပါတယ်တသက်လုံးမစုံတော့မဲ့အပြူကြီးလာမနေ့မှာစုံမယ်နော်အကြီးကြီးတွေနဲ့ပတ်သက်လို့ရှင်လဲအပြောင်းလဲတွေကြုံမယ်အကြီးကြီးနော်ကောင်းသောပြောင်းလဲခြင်းကြုံမယ်အဲ့လိုအကြီးကြီးတွေနဲ့ပတ်သက်တဲ့ကိစ္စတွေကလည်းအောက်လက်ငယ်သားတွေရဲ့တစ္ဆာဖောင်းမှုအတူနေတဲ့သူတွေရဲ့လက်ပွန်းတတိကိုယုံကြည်စိတ်ချရတဲ့လူတွေရဲ့တစ္ဆာဖောင်းမှုကြောင့်ကိုယ်မှာနည်းနည်းလေးစိတ်ညစ်ရတာမျိုးတွေကြုံတွေ့ရတတ်တယ်အဲ့တော့လာမနေ့မှာနိုင်ငံတော်ဟန်းနဲ့ပတ်သက်တဲ့ကိစ္စတွေကဘာတော်ဟန်းနဲ့ပတ်သက်တဲ့ကိစ္စတွေအားလုံးအဆင်ပြေမယ်6ခန်းကြရတယ်လာမယ့်နှစ်မှာ6ခန်းကြရတယ်ဆိုတဲ့အတွက်ကြောင့်ဂီတနဲ့ပတ်သက်တာတွေနောက်ပြီးတော့အမှုပညာနဲ့ပတ်သက်တာတွေလူတွေရဲ့အကျိုးရှိရာရှိကြောင်းတွေလာမယ့်နှစ်မှာပေါ်ထွက်လာပါလိမ့်မယ်အဲ့တော့လာမယ့်နှစ်မှာငွေကြေးတွေနဲ့ပတ်သက်ပြီးပြက်ပြက်သားသားလုပ်ရမယ်နော်အဲ့တော့ရှယ်ယာဝင်တဲ့ကိစ္စတွေငွေကြေးတွေနဲ့ပတ်သက်တဲ့ကိစ္စတွေမိခင်နဲ့သားသမီးကြားမှာပြက်ပြက်သားသားလုပ်ရမယ်ပြက်ပြက်သားသားပြောရမယ်ဒါမလုပ်နဲ့ကြကြနာနာဒါမြင်ရမယ်ဒါတော့လုပ်အဲ့ဒီလိုမျိုးအဲ့တော့ဟိုစကားတီးဖို့ဒီစကားဟိုဖို့အဲ့တလူကိစ္စမျိုးတွေရှောင်ရမယ်လာမနစ်ကတနှစ်တာလုံး2024ခုနှစ်ကကန်စာတာပါနော်အဲ့တော့ငွေကြေးတွေနဲ့ပတ်သက်ပြီးစင်းစကားတွေနဲ့စင်းစရားတွေနဲ့ပတ်သက်ပြီးကြကြနာနာမှတ်တမ်းတွေကြကြနာနာရေးကြကြနာနာပြော
အတလူဟာမျိုးလုံးငါနဲ့ရင်းနေတာပဲငါနဲ့ခင်းနေတာပဲအဲ့တော့ပေါ့ပေါ့ရောလုံးမယ်ဆိုတဲ့ကိစ္စလေးမလုံးနဲ့ဒါကလာမယ့်နှစ်ကကကြမှာအဲ့တော့လာမယ့်နှစ်မှာနောက်ထပ်ဘာတွေကြုံရမလဲပြာများမယ်နော်သားသမီးနဲ့ချစ်သူကြားမှာပြာများမယ်မိခင်နဲ့ချစ်သူကြားမှာပြာများမယ်အဲ့တော့ငွေကြေးတွေနဲ့ပတ်သက်ပြီးရောက်ရခတ်တတ်တယ်အဲ့တော့ကြောက်တံပရမားတွေနဲ့ပတ်သက်ပြီးစူးစောင်းရင်ကောင်းမလားရွှေတွေပဲစူးစောင်းရင်ကောင်းမလားငွေတွေပဲစူးစောင်းရင်ကောင်းမလားအဲ့လိုပါမျိုးတွေဖြစ်တတ်တယ်။လာမယ့်နှစ်မှာထူးထူးခြားခြားဘာတွေကြုံမလဲအသက်အရွယ်ကွာခြားတဲ့သူတွေရဲ့ချစ်ခင်မှုတွေမေတ္တာကြီးอ่ะအဲ့လိုပါမျိုးတွေဤတက်ပို့ပြီးကြုံမယ်။ဟာတော်တော်အသက်အရွယ်ရွယ်ထူးတန်းထူးတွေနော်လုံးဝအဲ့လိုပါမျိုးတွေစိတ်ဝင်စားဘူးနော်မဖြစ်တင်တာတွေကြီးပဲလာမယ့်နှစ်မှာပို့ပြီးတော့ဆိုးလာလိမ့်မယ်။အဲ့တော့ချစ်သူနှစ်ဦးကြားမှာပြာများတဲ့အဖြစ်မျိုးတွေကလည်းလာမယ့်နှစ်မှာကြုံတွေ့ရလိမ့်မယ်။သူမလာတော့တော့ဘူးထင်ပြီးတော့ကိုကနောက်တစ်ယောက်နဲ့ဒီမှာဇလန်းနေစပြီးပျော်မြူပြီးအဲ့ဒီအချိန်မှာသူကပြန်ပြီးတော့ရောက်လာတာမျိုးအဲ့ဒီအချိန်မှာကိုကပြာများပြီးဘာလို့လို့လောက်အောင်မမသိတာမျိုးတွေလာမယ့်နှစ်မှာဖြစ်တတ်တယ်။အဲ့တော့တည်တည်ကြတာမင်းနင်းပြန်လာအောင်ပါလား။နင်းပြန်မလာရင်တော့ငါဒီမှာနောက်ထပ်ခွေးဆက်ခင်းတော့မယ်။အဲ့လိုမျိုးအဲ့ဒါရည်စရာဖြစ်ပြောတာပါ။အဲ့တော့အဲ့လိုမျိုးသူတို့နှစ်ဦးမပြေလည်မှုကြားမှာကိုကပဲလို့ကြာစားညက်တတ်တယ်နော်အဲ့လိုမျိုးတစ္ဆာမဲမှုတွေနဲ့ကြုံလာပြီဆိုလို့ရှိရင်ကို့အတွက်အသက်အန္တရာယ်တော့ပါပဲဖြစ်တတ်တယ်လာမယ့်နှစ်မှာကားကိစ္စတွေငွေကြေးကိစ္စတွေအဲ့လိုဟာမှုတွေနဲ့ပတ်သက်ပြီးထူးထူးခြားခြားပြောင်းလဲမှုတွေကြုံမယ်အရန်ကိုလှပတဲ့ကားမျိုးတွေထွက်လာလိမ့်မယ်လာမယ့်နှစ်မှာကဘာနဲ့တမွားမှာပေါ့နော်နောက်ပြီးတော့ကဘာကျော်အရန်ကိုအောင်မြင်မဲ့အမှုပညာရှင်တွေပေါ်ထွက်လာလိမ့်မယ်တည်တဲ့ရှင်တွေပေါ်ထွက်လာလိမ့်မယ်တရုတ်ဆောင်ကောင်းတွေပေါ်ထွက်လာလိမ့်မယ်အရန်ချောမောလှပဆွဲဆောင်မှုရှိသောမိန်းကလေးတယောက်လာမဲ့နှစ်6လပိုင်းမကြော်ခင်မှာပဲပေါ်ထွက်လာလိမ့်မယ်အဲ့ဒီချိန်ကနေစတင်ပြီးတော့ကဘာတဝမ်းလုံးမှာထူးထူးခြားခြားပျော်ရွှင်စရာတွေခြင်သက်စရာတွေအပူတော့ကတွေအားလုံးငြိမ်းအေးပါမယ်လို့ပြောရင်2022ကို2024ခုနှစ်ကိုကောင်းကောင်းကြီးကြိုဆိုလိုက်ကြရအောင်လားဗျာကဲကျွန်တော်ရဟောပြောမှုကဒီမှာပဲညီကုန်းချုပ်ပါပြီအဲ့တော့ဒီတဲ့ပို့ပြီးတော့လဲကြကြနနဟောပေးခြင်းပါတယ်အဲ့တော့ကျွန်တော်ထောင်ထဲမှာသွားပြီးထမင်းမစားခြင်းပါဘူးထောင်ထမင်းမစားခြင်းပါဘူးအဲ့ဒီအတွက်ကြောင့်ဒီလောက်ပဲဟောမယ်ကဲဒီလောက်ပါပဲเนาะထောင်ထမင်းစားတာမကောင်းဘူးကဲအဲ့တော့အေးအေးလူလူပဲဖြတ်တတ်မယ်เนาะ